javaFx 0ရနေပြလဲကြိုးတော့ပါလေဗျာဟုတ်ပြီကျွန်တော်ဒီတစ်ခေါက်သင်ခန်းစာကနေမှကြည့် gap prompt handler prompt ကိစ္စလေးရခဲ့ပြီဟုတ်ပြီကျွန်တော် show popတွေ့လားကျွန်တော် oracle.com နဲ့ချိန်တာဒါပေမဲ့ဒီမှာ oracle.com ဆိုပြီးတော့ window အသစ်နဲ့လာတာဟုတ်နော် window အသစ်နဲ့လာ webview အသစ်နဲ့လာလားမလာဘူး okay လာအောင်ကျွန်တော်လုပ်မယ်ကြည့်မယ် webview အသစ်နဲ့လာမှာဆိုတော့ထက်က method လိုပဲအထက်က method လေးလိုပဲ copy ကူးလိုက်ရင်တော့ရတယ်သလားရုပ်ရှုပ်ပါလေပဲဟိုလက်သလက်နာပြောင်းရေးချဆိုဟုတ်ပြီနော် publish pub publish static static သူ့ကိုလည်း callback ကိုသုံးမယ်နော် callback interface ထဲမှာကျွန်တော် generate တိုင်းမှာပါ generate တိုင်းသုံးမလဲဆိုရင် pop-up feature ဆိုပြီးတော့ sorry access name ရယ် pop-up feature pop-up javaFx.stage pop-up.switch okay noda pop-up feature ဆိုတဲ့ factory mode နော် javaFx.switch mode javaFx.send.switch အဲ့ထဲကကျွန်တော်တို့က pop-up feature object ရယ်ပြီးရင်ကျွန်တော်တို့က web engine parameter web what engine web engine parameter ကို generate တဲ့မျိုးသုံးမယ်သုံးပြီးကျွန်တော်တို့ကအဲ့ဒီကောင်ကို gap pop-up handler ပေါ့ဗျာ pop-up hnd အဲ့ဒီ handler အခုနလိုပဲ pop-up handler return ပြန်မယ်ခုနပုံစံမှာရေးလိုက်မယ်နော်တစ်ခါလည်းရေးလို့လည်းရတယ် new ဆိုပြီး return new ဆိုပြီးချလိုက်မယ်နော် return new callback ဟုတ်လား new callback ဆိုပြီးချလိုက်လိုက် return statement တစ်ခါလည်းရေးတယ်ဟုတ်ပြီကျွန်တော်ရေးတာ return statement ဖြစ်တဲ့အတွက်ဒီကောင်ကို semicolon ပိတ်ပြီးရင်တော့ web engine ကိုသူဒီ return ပြန်ပြန် okay ဘယ်လို return ပြန်မလဲကြည့်မယ်ခုနကလိုပဲ state နဲ့ပဲ stag state အမှန်ရေးလိုက်မယ်နော် state sequence state အသစ်ဆောင်းမယ် new state state sequence new state state.set time နဲ့ state.set time နဲ့အဲ့ဒါနဲ့ pop-up view ပေါ့ဗျာ view pop-up view လို့ပေးလိုက်ဟုတ်ပြီပြီးရင်ကျွန်တော်တို့ web engine web view တစ်ခုယူအောင်မယ် web view တစ်ခု web view web view ဒီ web view ကျွန်တော်ဒီဆင်းမိတိုင်းထည့်ထားတဲ့ web view မဟုတ်လေတော့ web view အသစ်လာအောင်လေတော့ဒီကနေဘာလုပ်တာလဲအသစ်ဆောက်တာ web view လို့ပေးနေဗျာ pop-up view လို့ပေးလိုက် view pop-up view equal new web view ဟုတ်ပြီ new web view ပြီးတော့တော့ webox our roof equal new webox roof equal new webox တဲ့တော့ roof ထဲဆောက် node ကတော့ pop-up view ကိုထည့်လိုက် pop-up view okay ပြီး state.set sense sense equal new senseမှာတော့ဗာထည့်မလဲ root ကိုထည့်ဟုတ်ပြီ state.set senseဟုတ်ပြီ state.show ဒီနေရာကျ state. တစ်ခါလဲ show မှာနော် state.show ဘာဖြစ်လို့လဲဆိုတော့ pop-up window နဲ့အသစ်ဖွင့်ပါဦး show ပြီးရင်တော့ဘာကို return ပြန်မလဲဆိုရင် return pop-up view dot web engine pop-up view dot get web engine ဟုတ်နော် get engine ဆိုသူဒီပါကိုရမလဲ web engine object ကိုရ okay ကျွန်တော်ပြန်တော့ဟုတ်ပြီနော်ကျွန်တော်ဒီကောင်ပြန်ပိတ်လိုက်မယ်နော်ပိတ်ပြီးတော့ဒီ pop-up နှိပ်လိုက်တာနဲ့သူဒီပြန်လဲဘယ်လိုပြန်မလဲကြည့်လိုက်ကျွန်တော်တို့ဒီ pop-up ကို show pop-up ကိုဘာနဲ့ဘိုင်းထားလဲဆိုရင် value က show pop-up show pop-up က
that's how I do shows pop back I know org.com show pop back window show so video window open so about lamp for org.com lamp for org.com lamp for point lama point la ji me cha base angle ni chat pian dai internet တော့ဖွင့်ရမှာเนาะ internet ဖွင့်တာမှာပွင့်မှာ base angle တစ်ချက်ပြန်တယ် video ခဏစောင့် videoဟုတ်ပြီ right click နဲ့ run file right click နဲ့ run file okay open ခုနလိုပဲ desktop js handler javaFx ကိုဖွင့်မယ် show support back ကိုဖွင့်မယ်နော် window တစ်တက်လာတယ် no why show support back oh sorry ကျွန်တော်မသုံးရသေးဘူးလေဒီမှာ js handler တဲ့တာရေးခဲ့တာဒီတုန်းကကိုလိုလာထဲမှာ web engine set pop-up handler po set pop-up handler ဟုတ်ပါဘူး set confirm prompt handler ဟုတ်ပါဘူး prompt handler လည်းပြီးသွားတယ် javascript anyway create pop-up handler ဟုတ်ပါနော် set create pop-up handler js handler get pop-up handler โอเคမနော် set create pop-up handler အဲ့ဒီကနေ base angle တစ်ချက်ပြန်နေဟုတ်ပြီ right click နဲ့ run file javascript တွေကိုကျွန်တော် handle လုပ်ထားရမယ်နော် javaFx ကနေဒါ user interface တွေကိုပဲ handle လုပ်တာပါဒါလေးပဲ open ကနေဖွင့် open desktop js handler show support back တွေ့လားတော့ဒါဟွာမရှိလို့ဘာလို့ဟွာမရှိလို့ဆိုတာဘာလို့ internet မရှိလို့ internet ရှိရင်သူဒီဘာနဲ့လာပွင့်မလဲဆိုရင် org.com နဲ့လာပွင့်နေတယ်ဟုတ်နော် org.com နဲ့ဘာဖြစ်နေလဲဒီမှာ org.com ဆိုပြီးတော့လာပြီးတော့ပွင့်နေလေ Google နဲ့ချိန်တိုင်း google.com ဆို pop-up view ဆိုပြီးတော့ဖြစ်နော် window လာပွင့်နေလေ okay နော် okay အဲ့ဒါကျွန်တော်တို့နောက်တစ်ခေါက်ကြပါကြံသေးလေ pop-up ပြီးသွားပြီ show pop-up confirmation ပေါက်လာမယ် confirmation ပေါက်ကအဲ့ဒီ you want to learn javaFx အဲ့လိုမှမဟုတ်ဆိုရင် user response ဆိုပြီး user 1နဲ့လာမယ် okay နော်အဲ့ဒီကကျွန်တော် confirm လေးကျွန်တော်တို့နောက်တစ်ခေါက်သင်ခန်းတော့မှာရေးတာ okay thank you ဗျ